Hello, Home English Lesson. I'm going to talk to you about the video file. I'm going to talk to you about the video file. I'm going to talk to you about the video file. I'm going to G-O-O-D good. G-O-O-D good is the same thing. G-O-O-D good is the same thing. G-O-O-D good is the same thing. ကောင်းတယ်ကောင်းတော့ကျွန်တော်ဗမာလည်းကောင်းတော့ပေါ့เนาะအပြင်မှာစကားပြောတဲ့ပုံစံနဲ့ပြောမယ်ဆိုရင်သောဆိုတာတဲ့လို့ပြောတာပေါ့ကောင်းတယ်เนาะကောင်းတယ်ကောင်းတဲ့အောင်ပြောတာအရေးချင်းပြင့်ပြီးတာကိုပြောတာเนาะနောက်ပြီးတော့သဘောထားပြီးွားတာเนาะနောက်ပြီးတော့အောင်မြင်တာအကျိုးရှိတာအဲစသဖြင့်ဒီလိုမျိုးအဓိပ္ပာယ်လေးရှိပါတယ် G-O-O-D good ပေါ့ဟုတ်ပြီเนาะကျွန်တော်တို့အတန်တော်လေးကတော့ good စကလုံးလေးမှာအိုအိုလေးတွေပါရင်အိုအိုနှလုံးဆင်းအားကျွန်တော်အော့တန်လေးထွက်ပါတယ်ဒါပေမဲ့အကုန်လုံးမဟုတ်ပါဘူးเนาะအဲ့တော့ G-O-O-D good ရဲ့ usage အသုံးအနှုန်းလေးတွေစကလုံးလေးတွေအကြောင်းကိုဒီနေ့ကျွန်တော်ကအခြေခံနေစပြီးတော့လေ့လာနေတယ်မိတ်ဆွေတွေအတွက်မျှဝေပြီးမှဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ G-O-O-D good ရဲ့ကျွန်တော်เนาะ အကောင်းဆုံးဘက်တာဘီအီတီတီအီရဘက်တာအကောင်းဆုံးဆိုရင်ဘက်စ်ဒီလိုလေးရှိပါတယ်အဲ့တော့good better best ဆိုပြီးတော့ကျွန်တော်တို့အဲ့ဒီ adjective form ပုံစံမျိုးလေးရှိပါတယ်โอเคအဲ့တော့ G-O-O-D good ဆိုတာကကောင်းတယ်အကျိုးရှိတယ်ပြည့်ဝတယ်ရည်ချင်းရှိတယ်အောင်မြင်တယ်စသဖြင့်အဲ့လိုအဓိပ္ပာယ်လေးရှိပါတယ်အဲ့တော့ဥပမာနည်းနည်း He is earning good money. Good money. เออ good ก็ก็เนี่ยก็เนี่ยประสาทชาดิเลยสรุปตัวဝင်ๆก็เนี่ยบ่ไอ้โหลได้เลยได้ยาบาดโอเคเนาะ Make it good for children. Make it good for children. เออนัวนัว is good for children. คลีดิด้วยก้าวมาเลยจม้าอีด้วยก้าวมาเลยโอเคเนาะ I get very good marks. จนยาดิ very good အရင်ကောင်းတဲ့ marks အမှတ်တွေရကျွန်တော်အမှတ်ကောင်းရဟုတ်ပြီနော် it was good of you to help them it was good of you to help them မင်းတို့ကိုကိုညီပြလေးကအရင်ကောင်းတာပဲမင်းကအရင်ကိုကျင်နာတတ်တာပဲကွာ it was good of you to help them okay နော်အဲဒီမှာဆိုရင် good ကကျင်နာတတ်တယ်ဆိုတဲ့အဓိပ္ပာယ်လေးတည်ရောက်ပါတယ် I bring you good news ကျွန်တော်ခင်ဗျားစီကိုသတင်းကောင်းတွေတည်လာမယ်ဟုတ်ပြီနော် good ဆိုတော့ ကျွန်တော်ကောင်းမွန်တဲ့အဓိပ္ပာယ်ပါ trying to be a good boy no good boy ကောင်းလေးကောင်းတာကောင်းတဲ့ကောင်းလေးဖြစ်အောင်အဲ့တော့လူတော်ဖြစ်အောင်ကြိုးစားစမ်းပါကွာ trying to be a good boy okay no အဲ့တော့ဒီမှာဆိုရင် good good ဆိုတာကျွန်တော်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်လေးတည်ရောက်ပါတယ်နောက်တစ်ခု no it's good to be home again အဲ့တော့ home to be home အိမ်ပြန်ရောက်တယ် again again another call, okay, another call, အိမ်ပြန်ရောက်တာကောင်းလိုက်တာကြာအိမ်ပြန်ရောက်တာမိုက်ကြိုက်တယ်အိမ်ပြန်ရောက်တာကောင်းတယ်เนาะဒီလိုမျိုးအဓိပ္ပာယ်လေးရှိပါတယ်ဥပမာကျွန်တော်အိမ်ပြန်ရောက်ပြီဆိုရင် I'm home ကျွန်တော်အိမ်ပြန်ရောက်ပြီကျွန်တော်ကအိမ်ကြီးကိုအိမ်ကြီးပါလို့ပြောတာမဟုတ်ပါဘူးเนาะ I'm home ကျွန်တော်အိမ်ပြန်ရောက်ပြီဆိုတဲ့အဓိပ္ပာယ်ကိုပြောခြင်းဖြစ်ပါတယ်โอเค ဒါဆိုရင် G-O-D good ရဲ့ကျွန်တော်တို့เนาะဒါမှအိမ်ပြန်လေးကကောင်းတယ်ပြေးွားတယ်ကျင်နာတတ်တယ်အစားရှိဖြစ်ဒီလို good ဆိုတာကောင်းသောဆိုတဲ့ စကလုံးကိုမိတ်ဆွေတို့တည်ပြီးဖြစ်ပါတယ်โอเคဂျီအိုဒီကိုနဲ့ပတ်သက်တဲ့သူ့ရဲ့เนาะတချို့သောယူဇစ်အသုံးအနှုန်းတွေဖြစ်တဲ့ idioms လေးတွေเนาะတွဲသုံးတဲ့ good ရဲ့ usage ကိုစပ်ပြီးတော့လေ့လာပါအခုကျွန်တော်စပ်ပြီးတော့ good ရဲ့အသုံးအနှုန်းလေးတွေတချို့သောကျွန်တော်အသုံးအနှုန်းလေးတွေကိုစပ်ပြီးတော့ကျွန်တော်မျှဝေပေးပါဦးโอเคပထမဆုံးတစ်ခုအနေနဲ့เนาะ good ရဲ့အသုံးအနှုန်းလေးတစ်ခုဖြစ်တဲ့ throw good many after bad ဆိုတော့ကျွန်တော်လွတ်ပြစ်တာပါပြစ်လိုက်တာเนาะ good many ကောင်းတဲ့ငွေတွေကိုပြစ်လိုက်တယ် after bad so be now အဲ့တော့တစ်လုံးချင်းပါလာပြန်မယ်ဆိုတော့ so be now ကောင်းတဲ့ငွေတွေကိုကျွန်တော်တို့ကလွတ်ပြစ်လိုက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါပေမဲ့တကယ်တကယ်သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ကျွန်တော်တို့ဆုံးရှုံးသွားတဲ့
ဒီကနေ့ကျွန်တော်တို့ပြောမယ်ဆိုရင်ငွေကြေးတွေမိမိရဲ့ငွေကြေးတွေကိုเนาะထပ်ပြီးတော့ပြန်ရအောင်ကျွန်တော်စူးစမ်းစူးစမ်းရင်းနဲ့အဲ့ဒီငွေတွေပါဆုံးရှုံးသွားတယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့เนาะကမ်ပဏီတစ်ခုပေါ့လုပ်ငန်းတစ်ခုမှာကျွန်တော် invest เนาะလုပ်တယ်ယင်းနှုံနယ်နေပေါ့ယင်းနှုံနယ်ကဒါပေမဲ့အဲ့ယင်းနှုံနယ်ကကျွန်တော်ရှုံးသွားတယ်အဲ့တော့ဒီရှုံးသွားတဲ့ဟာကိုပြန်ပြီးတော့ရလာအောင်ကျွန်တော်တို့เนาะ ပြရအောင်ကျွန်တော်ထပ်ပြီးတော့ရင်းနှီးမြှုပ်နှံနဲ့ပြီးတော့ထပ်ရှုံးသွားတယ်အဲ့တော့ဆုံးရှုံးသွားတဲ့ကိုယ့်ရဲ့ငွေကြေးတွေကိုဖက်ရဖို့အတွက်စူးစမ်းစူးစမ်းရင်းနဲ့နောက်ထပ်ငွေတွေပါဆုံးရှုံးသွားတယ်အဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်ဥပမာအနေနဲ့ဆိုရင် I told him not to invest ရင်းနှီးမြှုပ်နှံမလုပ်နဲ့တော့ more money in this business ဒီစည်းဝိုင်းမှာတော့ရင်းနှီးမြှုပ်နှံမလုပ်ပါနဲ့လို့ပြောခဲ့တယ် It will be like throwing good money after bad. It will be like, to the no, throwing good money. ငွေ တွေ ပြစ် တာ တူ after bad. No, ဆို လို့ ကျနာက ဆုံး ယူ တော့ တဲ့ ငွေ တွေ ကို မင်း လိုင်းလိုင်းနဲ့ ကို ဟာ ထပ် ပြီး တော့ ကုန် မှာ ပဲ. အဲ့လို ဖြစ် နေ. အဲ့ဒါ ကြောင့် တို့ ဒီ စီးပွား ရေး မှာ ယင်း နီ မမြုံ နံ ပါ နဲ့ လို့ ငါ မင်း ပြော ခဲ့. ငါ သူ့ ပြော ခဲ့ တယ် I told him. အဲ့လို အဓိပ္ပာယ် လေး ရောက်. ဟုတ် ပြီ နော်. အဲ့တော့ ကို ဆုံး ယူ တော့ တဲ့ ငွေ တွေ ကို စူးစမ်း နဲ့ ထပ် ပြီး တော့ ဆုံး ယူ သွားတာ ကို အဓိပ္ပာယ် ရောက် တဲ့ ဟာ ကို throw good money after bad လို့ ခေါ် ပါတယ် okay เนาะ no? အဲ့တော့ မိတ်ဆွေ အနေနဲ့ မမမိမှာဆိုလို့ ဘေးနားမှာ စာရွက် ချမ်းလေး ရှိရဆိုရင် စာရွက် ချမ်းလေးမှာ ထားလို့ ရတယ် ပြီးရင် ကိုယ်ပိုင် စာကြောင်းလေးတွေ လည်း တိစောက်ပြီးတော့ ဒီ post လေးရဲ့ main နွယ်မှာ မိတ်ဆွေ အနေနဲ့ ရေးထားလို့ ရတယ် မိဖြစ်ဆွေ ပြီး ရေးခဲ့လို့ ရတယ် okay เนาะ no? နောက်တစ်ခုကတော့ တော်တော်များများ ကျွန်တော်တို့ သိပြီးသားပဲ have a good time have she ရတယ် a good time ကောင်းတဲ့အချိန် Asia we have the she ဆိုတဲ့ အဓိပ္ပာယ်ကို ပြောပါတယ် I have a car. ကျွန်တော်မှာကားတစ်စီးရှိပါတယ်เนาะနောက်ပြီးတော့ Asia we have the အဓိပ္ပာယ်ဒီစားရတဲ့တောက်တဲ့ကိုလည်း Asia we have ကပြောလို့ရပါတယ်เนาะ What he doing? သူ ဘာလုပ်နေလဲ? He is having breakfast. မနေ့စာစားနေတယ်. သူ မနေ့စာစားနေတယ်. Have breakfast. မနေ့စာစားနေပါတယ်. အဲ့တော့ ဒီနေရာမှာတော့ have ရှိတယ် a good time. ကောင်းတဲ့အချိန်လေးရှိတယ်ဆို အဓိပ္ပာယ်က ပြောနေရယ်ဆိုတဲ့ အဓိပ္ပာယ်ဖြစ်ပါတယ်. အဲ့တော့ ပြောနေရယ်ဆိုရင် have a good time. Are you having a good time? မင်းပြောနေလား။ဟုတ်ပြီနော်။အဲ့တော့စာကြောင်းလေးနေနေဆိုရင် Did you have a good time at your father's village? Did you have a good time? မင်းပြောခဲ့လား。At your father's village. မင်းဖေရဲ့ရွာကိုသွားတယ်ပြောခဲ့လားမင်း။ဟုတ်ပြီနော်။We had a good time at his birthday party. We had a good time. ကျွန်တော်တို့ဘာတူးနေဆိုတော့ကျွန်တော်တို့အတိတ်မှာဖြစ်ခဲ့ရဆိုတော့နော်။ဘာတူးလေးရဲ့ဟဲ့လို့ဖြစ်သွားတာပေါ့နော်။We had a good time. ကျွန်တော်တို့ပြောခဲ့ကြရတယ်。 At his birthday party. သူ့ရဲ့မွေးနေ့ပွဲမှာကျွန်တော်တို့ပျော်ခဲ့ကြရတယ်အဲ့တော့ have a good time ဆိုတဲ့အဓိပ္ပာယ်ဒီပျော်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် I have a good time ပျော်နေလားဟုတ်ပြီကဲနောက်တစ်ခုကြတော့ကျွန်တော်တို့เนาะအသုံးနှုန်းလေးက have a good night have ရှိပါတယ် a good gown night ညာလေးတညာရှိပါတယ်ကောင်းတဲ့ညာလေးတညာရှိပါတယ်အဓိပ္ပာယ်ကကောင်းကောင်းအိပ်ပျော်တာပေါ့အဲ့လိုအဓိပ္ပာယ်ဆိုလိုခြင်းဖြစ်ပါတယ် did you have a good night did you have မရှိခဲ့လားအဲ့ good night ကောင်းတဲ့ညလေးတညမရှိခဲ့လားဆိုမင်းမနေ့ညကောင်းကောင်းအိပ်မြော်ရဲ့လား did you have a good night okay no hobby နောက်တစ်ခု good ရဲ့အသုံးအနှုန်းလေးကတော့ put in a good word for somebody put in a good word for somebody put ထားတာ in a good word put in ထည့်သွင်းပေးပါမယ် a good word ကောင်းတဲ့စကားလုံးလေးတွေထည့်သွင်းပေးပါမယ် for somebody အသုံးတရားအတွက်ကောင်းတဲ့စကားလုံးလေးတွေထည့်သွင်းပေးပါကျွန်တော်ကခင်ဗျားအတွက်ကောင်းတဲ့ เนาะမိတ်ဆွေတို့တဲ့ကောင်းတဲ့စကားလုံးတွေထည့်သွင်းပေးပါမယ်ဆိုတော့အတိတ်ပဲတည်းကကျွန်တော်ထောက်ခံပြီးမယ်မိတ်ဆွေနော်အာမိတ်ဆွေလောက်တာကဟာဒီလိုတော်တော်လုံးတော့တတ်ရက်တယ်เนาะကျွန်တော်သူ့ကိုထောက်ခံပြီးမယ်โอเคเนาะ I put in a good word for you when I see your parents when I see your boss ဟုတ်ပြီနော်မင်းရဲ့မိဘတွေနဲ့တွေ့တဲ့အခါကျရင် I put in a good word for you ငါတဲ့မင်းအတွက်ထောက်ခံစကားပြောပေးမယ် ဒီလိုအဓိပ္ပာယ်လေးတက်ရောက်ပါတယ်။โอเคเนาะအဲ့တော့တစုံတစ်ဦးတယောက်တည်းထောက်ခံစကားလေးပြောပေးခြင်းနဲ့ဆိုရင် put in a good word for somebody put in a good word put in ထဲမှာ a good word ကောင်းတဲ့စကားလုံးလေး for somebody တစုံတယောက်တည်းโอเคเนาะဟုတ်နောက်တစ်ခုကကျတော့ကျွန်တော်တို့ have a good mind to do something have shit a good mind am i any mind ဆိုရဲအဓိပ္ပာယ်ဒီစိတ်ကိုပြောတာကောင်းတဲ့စိတ်ကလေးတစ်ခုရှိတယ် to do something တခုခုကိုလုပ်ဖို့အတွက်ကောင်းတဲ့စိတ်ကလေးတခုရှိဒါသူရပါဘောနော်အဲ့တော့အဓိပ္ပာယ်လေးကိုသင်ချပြန်မယ်ဆိုရင်ကျွန်တော်တို့တစုံတစ်ခုကိုလှုပ်ချင်စိတ်ပြင်းပြနေတယ်ဆိုရင်မိတ်ဆွေနေနဲ့ဒီစကားစုလေးသုံးလို့ရပါတယ် have a good mind to do something
I have a good mind to learn English. 잉글리시 알리라고 산나 핀피아니. I have a good mind to report you to the police. I have a good mind to report you. 시간라디메 띠요 뾰뾰메 no to the police 예우죠 매수 저는 예다이 산 예다이 모두에 산나 핀피아니네 no 예우 더 뾰라야마 오케이 이러 데크고 롱지네 산나 핀피아니네 소인 have a good mind to do 나가 매수 로고 우에 no to do 소리 니야마 저는 로 do 소리 니야마 매수 짜이데 저는 로 buff 리리 크리아 리리 체미요 ပြောင်းပြီးတော့ထည့်လို့ရပါတယ်။โอเคเนาะအဲ့တော့တစ်ခုခုကိုလို့ဘောစန္ဒပြပြနေရဆိုရင် have a good mind to do something ဒီရလေးကိုသုံးလို့ရပါတယ်။โอเคနောက်တစ်ခုကကျွန်တော်တို့ make good ကောင်းအောင်ပြုလုပ်တယ်ဆိုတဲ့အဓိပ္ပာယ်။အဲ့တော့သူ့ရဲ့အဓိပ္ပာယ်လေးဒီ achieve အောင်မြင်တယ်ကြီးပွားတယ်ဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်။ဥပမာအနေနဲ့ he went to Japan သူ Japan သွားခဲ့တယ် where he soon made good သူအဲ့ဒီမှာကြီးပွားခဲ့တယ်။ အဲ့တော့ make make good ရဲ့ အဓိပ္ပာယ်ဒီကြီးပွားတယ်အောင်မြင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ Okay, whatever you do, ဘာဝဲလို့ trying to make good နော်အောင်မြင်အောင်ကြီးပွားအောင်လုပ်ပါမယ်ဆိုဟုတ်ပြီနော်အခုကျွန်တော် good ရဲ့အသုံးအနှုန်းလေးက do good do ဆိုပြုလုပ်တာ good ဆိုကောင်းတာပြုလုပ်တာဒါရှင်းပါတယ်အဲ့တော့ကျွန်တော်တို့ ကောင်းကျိုးပြုလုပ်တာကို do good လို့ခေါ်တယ်အဲ့တော့ကျွန်တော်တို့မှာဆိုရင် YSG ဆိုတဲ့ youth social group ဆိုတဲ့ဒီလူငယ် ဖွဲ့စည်းလေး organization လေးကျွန်တော်တို့ရှိပါတယ်လူငယ်တွေစုပြီးတော့ 2011 ခရီးကနေစုပြီးတော့ကလေးတွေအတွက်ကျွန်တော်တို့လူလာတိုင်းတာတွေเนาะပြီးတော့ဒီကလေးတွေပညာရေးဆိုင်ရာကိစ္စတွေကျွန်တော်တို့ဒါတွေအခုတက်တိကျွန်တော်လှုပ်ဆောင်နေကြတယ်ဒါကြောင့်မလို့ our YSG organization ကျွန်တော်တို့ရဲ့ YSG ဖွဲ့စည်းရာဆိုရင် that's a lot of good ကောင်းကျိုးတွေအများကြီးပြုလုပ်ပါတယ် Okay, now, and a lot of to size the dino zeglone, it means you tap it or jarima tap it or don't we are. You know, do good, gangjo, beauty. Okay, now the good jar or general balance swing, do somebody good. Jarima general, somebody late, tell it. Somebody is a dizondiago. Basically, got dizondiago, gangjo, pupil, dizondiago, gang, lupil swing, general, do somebody good, lupil yawar. My example in it, no, the moon on in it. Eat more fruit. Eat, saba, more fruit. A tea, poor, no, no, saba. It will do you good. Midway, count you billy me. No, a tea saba, jamai gomali. It will do you good. Okay. Now, good yet, don't only for good. Tanaru. For good, though, count it dwell of your mobile. For good, so ready, vega. A pea pine, so ready, and even pibar. For good, a beba. He is leaving the country for good. He is leaving our country. ကျွန်တော်တို့ နိုင်ငံနဲ့သူထွက်သွားပြီ. For good. အပြီးပိုင်းကျွန်တော်တို့ထွက်သွားပြီ. အဲ့လိုအဓိပ္ပာယ်လေး တည်ရပါတယ်. Now good နဲ့ပါတဲ့စကားလုံးလေးတွေ ဥပမာ good for nothing. ဘာမှသုံးကြောက်. နော် He is good for nothing. ဘာမှသုံးစားမရအောင် အသုံးမကျအောင် ဒီလိုစကားလုံးလေးတွေ good နဲ့ပတ်သက်ပြီးရှိပါတယ်. Now good temper. ဆေးရှိ. Good temper. ဆေးရှိတယ်. Good looking. ကြည့်ကောင်းတယ်. ကျွန်တော်တို့ ကြည့်ကောင်းတယ်. နော် good looking. Now, good nature, the ball gown. Oh, no? I was a girl only, don't we? I know, who are you? You are messing, no? At all, blowing your own trumpet, bono, going at you, going at you. Siamio is good temper. Siamio, say she. Good looking, cheek gown, and good nature. You know, the ball gown money. How you know? Right, the age of now will let it hardly be. Good name, but the day, don't only keep on it. အဲ့တော့ဒီအသုံးအနှုန်းလေးတွေကိုမိတ်ဆွေတို့အနေနဲ့စာရွက်ချက်လေးရှိတယ်ဒါမှမဟုတ်ချောင်းလေးမှာရှင်ရေးမှတ်ထားပြီးတော့ကိုယ်ပိုင်စာချောင်းလေးတွေပြုလုပ်ပြီးတော့เนาะဒီမှာမိတ်ဖြစ်ဆွေပြီးဒီ post ရဲ့မဲအောင်မှာလည်းရေးခဲ့လို့ရပါတယ်ကျွန်တော်မှားတာမှန်တာအဓိကဟောပါအဲ့တော့ကျွန်တော်တို့စကားလုံးတစ်လုံးနဲ့ပတ်သက်ပြီးတော့အဲ့ဒီစကားလုံးကိုဘယ်မှာသုံးရမှာလဲဘယ်လိုသုံးရမှာလဲဆိုတော့ကျွန်တော် uses အသုံးအနှုန်းပေါ့เนาะအဲ့ဒါလေးတွေကျွန်တော်ဆက်ပြီးတော့လေ့လာသင်ပါတယ်ပေးချာလေးလေ့လာသင်ပါတယ်နောက်ကျွန်တော်တို့ငငယ်တုန်းကသိခဲ့တဲ့ good ကောင်းတော့ကောင်းနေဆိုတဲ့ဒီစကားလုံးလေးမှာနေမရက်ပဲနဲ့သူနဲ့ပတ်သက်တဲ့အသုံးအနှုန်းတွေเนาะဥပမာဆိုရင်တွဲသုံးတဲ့ collocation တွေရှိလား idioms တွေရှိလား စသဖြင့်ပေါ့เนาะအဲ့ဒါလေးတွေကျွန်တော်တို့ထပ်ပြီးတော့လေ့လာပါမယ်နောက်တစ်ခု good ဆိုတာကျွန်တော် adjective အနေနဲ့သိခဲ့တယ်ဥပမာဒီညာဆိုကျွန်တော်မျှဝေခဲ့တဲ့မှာဆိုရင် do good ပေါ့ကောင်းတာလုပ်တယ်ဆိုတဲ့နေရာမှာ good ဒီကျွန်တော် noun အနေနဲ့သွားတယ် good เนาะ now do somebody good ပေါ့ တရားရောက်အတွက်ကောင်းလာလုပ်ပေးတယ်ဆိုရင်ဒီ good ဆိုတဲ့ဟာမှာ noun နေသွားတယ်အဲ့တော့အရင်က adjective နေနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ noun နေနဲ့လေဒီလိုစကားလုံးတွေရရှိဥပမာအနေနဲ့ကျွန်တော်တို့ water ရေပေါ့ရေဆိုတော့ကျွန်တော်တို့က water ဆိုရင်ကျွန်တော်တို့ရေဆိုတဲ့ noun ကြီးကိုကျွန်တော်မှတ်ထားတယ်တကယ်တကယ်ကျွန်တော် water ဆိုတာရေလောင်းတာလည်းရှိ
우마 BAG back 저런 루에 루에디 저런 루에라는 루에덴 루에디 뭐 나오면 호베네 BAG back 루에게로 태디소래 buff 그리야래 시리스라고 저런 탑비로 발라스가 특훈이네 리라면서 저런 탑비로 세보아비로 탈리라와 피바르 에도 저디네 야오 빌라이데 GOD 그디에 아동농리디 아동농 쵸도 아동농리디 아체간이 사비로 리라니래 저런 베이스리 뚜러 특후 야시 도와메로 묘래마래 나오비로래 나오 탑비로래 저런로 디 보강네 빈야나나 땡간사 파임리고 탑비로 저런로 먀오 비바메 디 땡간사리고 어메연 지슈 리라비로 라이크 앤 쉐어 러비자리 메이스미야 알로우 제수냐이 띵시바래 나오 땡간사마 뺨비로 뚜자바메 바이바이